ပေါ့ဒီလေချစ်တော့ငယ်လည်းမပြောဘူးကိုကိုညီမလေးဖုန်းကြည့်နေအောင်သမီးပေါ့ဟာဆလေးဖုန်းနဲ့တားမကြည့်နဲ့နော်ဖုန်းနဲ့တားကြည့်လို့ရှိရင်မျက်စိပြတ်တတ်တယ်နော်သမီးနော်မှတ်တာဒီလေဟင်ဒီကြီးရဲ့ဖုန်းကြည့်ရလေဒီလေဒီကြီးကတော့ဘာလို့ကြားရလဲဟာမေကြီးကတော့ဘာလို့မပြောတာတော့ဆိုတော့တို့ရှိတယ်ပေါ့ရဲ့ဟာဖေဖေကလေမာမီဖုန်းကြည့်တာဟိုဘာလို့မပြောတာတော့ဆိုတော့ညီမလေးပေါ့ရဲ့ဟာဖေဖေကမာမီဘာလို့မပြောရလဲဆိုတော့ဖေဖေကမာမီကြောက်လို့ကြောက်လို့ဖေဖေမာမီကိုကြောက်လို့ကြောက်ရတော့ဟဲ့ဟုတ်တယ်ငါကြောက်လို့ပေါ့ဟဲ့ချစ်တော့ကလေးကိုတော့ဘယ်သူခါရှောက်ပြောမှမနဲ့မကြောက်ဘူးမကြောက်ဘူးကြဲနော်တကယ်မကြောက်ဘူးမာမီရဲ့ချောက်တယ်ချောက်တယ်ဒီနေ့ဟဲ့ချောက်ရချောက်တယ်ပေါ့ဟဲ့ချောက်ရင်ချောက်တယ်ပေါ့အမလေးနော်မချစ်တော့ပုံမဝင်သေးနဲ့မလားဟုတ်ကဲ့ဟုတ်တယ်ဘယ်လိုနိုင်အောင်လို့ဟဲ့နိုင်အောင်လို့နိုင်အောင်နိုင်တော့ပိုကောင်းတာပေါ့ဟဲ့ဒါဝင်တော့မင်းသားလေးဒီကမြပြစူပါဗီရာစူပါဗီရာရွှေငငယ်ရုပ်ချောချောမြင်ရသူတိုင်းလွန်အံ့ဩစူပါမဲလောစူပါမဲလောဒီချင်းနေပြီဆိုပြီးဟာတာရီလေနော်ကြည်သူတွေနဲ့ရင်ရင်နီနီရေရေမောမောစူပါမဲလောစူပါမဲလောစူပါမဲလော